ရောက်မြေတန်းစားပြည်သူ့တများမင်္ဂလာပါခင်ဗျာတည်င်းကောင်းစဉ်ပြည်ထောင်စုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်စာဗီးယားသမ္မတနိုင်ငံနိုင်ငံသားယုံကြည်မစ္စတာအိုင်ဗန်မာကက်ဦးဆောင်တဲ့ကိုစလဲ့ပွဲအားလက်ခံတွေ့ဆုံခြင်းတည်င်းဆုံလည်ပါဘရွန်ဇုသမ္မတမြန်မာနိုင်ငံတော်နိုင်ငံတော်သမ္မတဦးသိန်းစိန်စာဗီးယားသမ္မတနိုင်ငံနိုင်ငံသားယုံကြည်မစ္စတာအိုင်ဗန်မာကက်ဦးဆောင်တဲ့ကိုစလဲ့ပွဲအား ဒီကနေ့မနက်7:00နာရီမှာနိုင်ငံတော်သမ္မတအိမ်တော်တန်တမန်ဆောင်အကမ်းမှာလက်ခံတွေ့ဆုံပါလေ တွေ့ဆုံရမှာနိုင်ငံတော်သမရအုပ်သိမ့်ဆိုင်တဲ့အတူနိုင်ငံကြ ாய் ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးနောက်မောင်လွင်သမရအောင်ဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးသိမ့်နဲ့ဌာနဆိုင်ရာကြီးကဲများတက်ရောက်ကြပြီးဧည့်သည်တော်ဆာဗီးယားသမရနိုင်ငံနိုင်ငံကြ ாய் ဝန်ကြီးဦးဆောင်နဲ့ကိုယ်စားလှယ်ဖွဲ့တဲ့အတူမြန်မာနိုင်ငံဆိုင်ရာဆာဗီးယားနိုင်ငံတာဝန်မှတာဝန်ရာရှိတာဝန်ခံ Mr. Danilo Martivich လည်းတက်ရောက်ပါလာတွေ့ဆုံရမှာပညာရေးနဲ့ရည်ချင်းမှုကဏ္ဍများမှပူးပေါင်းဆောင်ရွက်ရေးမြန်မာနိုင်ငံရဲ့ဆွမ်းအင်တက်တော် ပြပါစာတောက်ခုထုတ်လို့ရတဲ့ကဏ္ဍများမှာယင်းနှမြုံနိုင်တဲ့ကိစ္စရများမြန်မာနိုင်ငံရဲ့ဖွမျိုးတိုးတက်မှုဆိုင်ရာကိစ္စများမှာဆာဗီးယားနိုင်ငံမှာဘူပေါင်းပောင်ဝင်ဆောင်ရရဲ့ကိစ္စများကိုယင်းနှပြုလင်းစွာဆွေးနွေးကြပါလေ။အလားတူနိုင်ငံတော်တမတော်ကဆွေးနွေးပြောကြားခဲ့ရာမှာဆာဗီးယားနိုင်ငံတမတော်က၎င်းရဲ့တမတော်ကြံတစ္စာခြင်းစုဝဲတို့မိမိအားဖေးကြားခဲ့တဲ့အတွက်ဂျေဇူးတင်ရှိပါကြောင်းနဲ့ မိမိကလည်းအစွေတော်တို့ရဲ့တမန်တော်ကြီးအားမြန်မာနိုင်ငံသို့လာရောက်လက်ပတ်ပါယင်ဖိတ်ကြားပါကြောင်းဖြင့်ပြောကြားခဲ့ပြီးဆာဗီးယားနိုင်ငံနိုင်ငံဆိုင်ရာဝန်ကြီးကဘက်ဂရိတ်မြို့ပါမြန်မာတမန်ကြီးထားရှိပြီးဖြစ်၍ဆာဗီးယားတမန်တော်နိုင်ငံကလည်းမြန်မာနိုင်ငံမှတမန်ကြီးဆင်ကိုလာမဲမီလာမှစတင်ထားရှိရင်ဆည်စင်ထားရှိပါကြောင်းဖြင့်ဆွေးနွေးတင်ပြခဲ့ပါတယ်ခင်ဗျာ ကင်းအပြည့်နဲ့ဖန်အမျိုးမှာရောက်ရှိနေတဲ့ဒုတိယတမတော်ဒေါက်တာဆိုင်မောင်ကန်သည်ဖေဖော်ဝါရီလ20ရက်နေ့မနက်ပိုင်းမှာဖန်ဆက်မှုဆောင်တိဆောက်ရေးစီမံကိန်းကြီးချဲ့မှုကုမ္ပဏီရုံးမှတာဝန်ရှိသူများနဲ့တွေ့ဆုံရာကင်းအပြည့်နဲ့ဖုန်မျိုးတုတ်တက်ရေးအားပိုင်ကုမ္ပဏီလီမိတက်မန်နေဂျင်းဒါရိုက်တာဦးမောင်မောင်ကဆက်မှုဆောင်ဖော်ထုတ်တိဆောက်ခြင်းနဲ့ဆက်လင်းပြီးလိုအပ်တာများကိုရှင်းလင်းတင်ပြကာပြည်내ဝန်ကြီးချုပ်ဦးစုံမင်းကကုမ္ပဏီမှတွဲကြုံရရှိတဲ့အခက်အခဲများကိုဖြေရှင်းရန်ညှိနှိုင်းများနဲ့ဆက်လင်းပြီးရှင်းလင်းတင်ပြပါတယ် အရင်ကဒုတိယသမရကတဘာဝပေါဝန်ကျင်မပြတ်စည်းရေးသတိပြုဆောင်ရရန်မှတ်ကြခဲ့ပါတယ်။အရင်ကဗဟန်းစက်မှုဆောင်ရှိ UMH Company Limited ရဲ့အထက်အကျိုးဆက်ရုံမှဂျပန်နိုင်ငံမှမှမှယူတဲ့အဝတ်ထည်များချို့လုံနေမှုကို၎င်းစက်မှုဆောင်ရှုပ်ပိတ်ဆက်တိစောက်ထားရှိမှုကို၎င်းကြီးရှုဆက်စပ်ပြီးစက်မှုဆောင်နှင့်မြေတွင်မော်တော်ယဉ်ဖြင့်လှည့်လည်ကြီးရှုပါတယ်။ အရင်ကဖန်မျိုးမှရဲရဲများဖြင့်တွက်ခွာပြီးမြောက်ရီမျိုးနှင့်တင်ငံကြီးနောင်တို့ရောက်ရှိကြပါသည်ဆက်လက်ပြီးမတော်ရည်များဖြင့်မြောက်ရီကုံသွေးစုံတို့ရောက်ရှိကြပြီးဒွိငုံဌာနမှဌာနဆိုင်ရာတာဝန်ရှိသူများနေဆက်ကုံသွေးကြီးကုံသိမ်းများတွင်မြို့မိမြို့ဖများနှင့်တွေ့ဆုံပါသည်တွေ့ဆုံပွဲမှာဒုတိယသမတကအမှားစကားပြောကြရမှာ တရားမဝင်ကုံသွေးရေးလမ်းကြောင်းများစွာရှိနေတဲ့ပြင်တရားဝင်လৌကန်နေတဲ့ကုံသေးကြီးများအနေနဲ့ထိခိုက်နစ်နာလျက်ရှိကြောင်းတရားမဝင်လုပ်ငန်းများပေါက်ပြောင်ရေးအတွက်နိုင်ငံတော်မှမိုဘိုင်းတင်းဖွဲ့စည်းဆောင်ရွက်လျက်ရှိကြောင်းအဖွဲ့မှပါဝင်တဲ့၆ဖွဲ့အပြင်မီဒီယာနဲ့ပြည်သူလူထုအားလုံးဝိုင်းဝန်းထိုင်ထိုင်ဆောင်ရွက်နိုင်မှမှကုံတမ်းမှုပမာဏမြင့်တက်လာမှာဖြစ်တဲ့ပြင်ဝန်ကြီးကုံဖြင့်နိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ဆောင်ရွက်နိုင်မှာဖြစ်ကြောင်းလူဝင်မှုကြီးကြပ်ရေးပိုင်းအနေနဲ့မိမိနိုင်ငံမှတိုင်းနိုင်ငံတို့သွားရောက်လৌကန်လိုရေးအတွက်များနေတာကိုတွေးရပြီး ထိုင်းနိုင်ငံမှမိမိနိုင်ငံသို့လာရောက်မှုအခြေအနေကိုစစ်ဆေးကြည့်ပါကများစွာနှေးပါနေကြောင်း၊နေဆက်ဒေတာစနေတိကျဖို့မျိုးရည်အတွက်နေဆက်ကုံသွေးလုံငန်းများတည်ဝင်ဖြစ်အောင်တိုးတက်အောင်ဆောင်ရွက်ကြရန်လိုပါကြောင်း၊လုံငန်းများအောင်မြင်တိုးတက်မှသာဝင်ငွေတိုးတက်မှုရှိလာပြီးနိုင်ငံတော်ဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်နိုင်မှဖြစ်တဲ့အတွက်ဥပပေါင်းဆောင်ရွက်ကြရန်တိုက်တွန်းပြောကြားပါသည် ဆလပီမြန်မာထ ok ိုင်းကြည်ကြည်တရားကိုတွားရောက်ကြည့်ရှုလေ့လာရာတရားပေါ်မှာမြောက်ရီတင်ကန်းညီနောင်ကွန်ကရစ်လမ်းကိုတာဝန်ယူဖောက်လုပ်နေတဲ့ထိုင်းနိုင်ငံမှာစီဆမ်ကန်ဂျိုတာကုမ္ပဏီအုပ်ထမစ္စတာ010ကလုပ်ငန်းလမ်းလုံငန်းစာရများကိုရှင်းလင်းတင်ပြပါဗါတယ်အရင်နောက်ဒုတိယသမဏတိကြည်ကြည်တရားအနေရှိမြန်မာနယ်စပ်ကိတ်မှာတာဝန်ကြဝန်ထမ်းများရဲ့လုပ်ငန်းဆောင်ရွက်မှုကိုကြည့်ရှုစစ်ဆေးပါဗါတယ် အရင်အနောက်ဒုတိယသမဏသည်မြောက်ရိခိုင်ပီတုစေယုံကိုတွားရောက်ကြီးစုဆစေပြီးလူနာများကိုအားပေးစကားပြောကြားပါတယ်။အရင်အနောက်ဒုတိယသမဏနှင့်ဖွဲ့များသည်တင်ကန်းညီတော်များတစဉ်ဖန်အမျိုးတို့ပြောင်းလဲရောက်ရှိကြပါတယ်။အရင်အနောက်ဖန်တက်က္ကတိုလ်မှဖန်တက်က္ကတိုလ်ကွန်ပျူတာတက်က္ကတိုလ်ဖန်အားမီးပညာတက်က္ကတိုလ်ဖန်အားနေပညာရေးကောလိပ်ဖန်တို့မှပေါမောက်ခကြုံများဆရာဆင်များများအကြောင်းသားအကြောင်းသူများနေတွေ့ဆုံပါတယ်။ အဲဒီလိုတွေ့ဆုံစဉ်ဒုတိယသမရကတက်ကူကောလိမြားဟာအစင်းမြင့်ပညာရေးကဏ္ဍမှာပါဝင်တဲ့အတွက်အမှန်တကယ်အစင်းမြင့်အောင်စူးစမ်းဆောင်ရွက်တော့ရလို့ပါကြောင်းအရေးချင်းပြွားတဲ့အပေါင်းသားအပေါင်းသူဘဝရပညာတတ်များထွတ်ပေါ်လာပါမှမိမိတို့နိုင်ငံအနေနဲ့ကမ္ဘာနဲ့ယှဉ်ပေါင်းတန်းနိုင်မှာဖြစ်ပြီးနိုင်ငံလဲဖွံ့ဖြိုးတိုးတက်လာမှာဖြစ်ကြောင်းနိုင်ငံတော်အနေနဲ့ပညာရေး၃၀မြောက်ကိုလည်းတစ်နှစ်ပြီးတစ်နှစ်တိုးမြှင့်ချထားပြည့်လျက်ရှိရာ 2011-2012ခုနှစ်မှာပညာရေးအသုံးစရိတ်ဘီလီယံချက်300ကျော်ခွဲဝေပေးပြီး2012-2013ခုနှစ်မှာဘီလီယံချက်600ကျော်2013-2014ခုနှစ်မှာဘီလီယံချက်900ကျော်အထိတနှစ်ပြီးတစ်နှစ်နှစ်ဆ၃ဆတိုးမြှင့်ချထားပေးလျက်ရှိပါကြောင်းထို့သောပညာရေးကဏ္ဍအတွက်ပုံမှန်လူဝင်နေမှုမှာဖြစ်ကြောင်းဒါပြင်နိုင်ငံတော်အနေနဲ့ပညာရေးကိုနိုင်ငံတကာနဲ့ရှင်ပြန်နိုင်အောင်နိုင်ငံတကာတက္ကသိုလ်များနဲ့လည်းပူးပေါင်းဆောင်ရွက်လျက်ရှိပါကြောင်း မြန်မာနိုင်ငံအနေနဲ့2015ခုနှစ်အာဆီယံကွန်မြူနတီတည်ထောင်ပြီးပါကကျွမ်းကျင်လောက်သားများလွတ်လပ်စွာဝင်ရောက်မှုရင်းနှီးမြှုပ်နှံမှုသတင်းပြရန်ကြားရေးဆတဲ့ရင်းဆက်မှုများနဲ့ကြုံတွေ့ရမှာဖြစ်ပြီးအသေးစိတ်ပြဝတ်မှုဖြင့်ရှင်းပြရမှာဖြစ်ကြောင်းပြောကြားပါ ပြေဆုံးမွေးပြီးမှကမ်းမတွင်ခင်းကျင်းပြသထားတဲ့ဘာသာရေးဆိုင်ရာအထောက်အပံ့စာအုပ်များဖန်တက်ကတူမှဆရာစင်မများရဲ့ပေါ်ရဂူဘွဲယူခြင်းများနဲ့ចောင်းသားចောင်းသူများရဲ့မဟာဘွဲယူခြင်းများကိုလည်းကောင်းဖန်တက်ကတူ၃တဲ့ဆောင်တဲ့၃ဆောင်းတိစောင့်နေမှုကိုလည်းကောင်းជីရှုဆစေးခဲ့ပါတယ်ဆလဘီဒုတိယသမတတော်တီဖန်မျိုးပြည်내ပြည်သူစေယုံကြီးကိုတွားရောက်ជីရှုဆစေးပြီး၃တဲ့ဆောင်တဲ့တိစောင့်နေမှုကိုជីရှုဆစေးပါ အရင်ရောဒုတိယတံတားနယ်ဖွဲ့အများဒီဖန်မျိုးမှရဲရဲများဖြင့်တွတ်ခွာခဲ့ရ။ရှံကုန်မျိုးတို့ညနေပိုင်းမှာရောက်ရှိကြပါလေခင်ဗျာ။ဆလာဘီ65နှစ်မြောက်ချင်းမျိုးသားနေထိမ့်မှဂုံပြူမိတ်ဆုံစာဝဲကျင်းပတဲ့တင်ပြပါမယ်ခင်ဗျာ။65နှစ်မြောက်ချင်းမျိုးသားနေထိမ့်မှဂုံပြူမိတ်ဆုံစာဝဲကိုမနက်ခါညနေ6နာရီခွဲမှာနေပြီးတော့ရှိမြမပီပီဆိုင်ကကွန်ဗင်းရှင်းဘူထာနာမှာကျင်းပရ ပြားဇလွတ်တော်နာကမြို့သားလွတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ပြည်သူ့လွတ်တော်ဥက္ကဋ္ဌဒုရဦးရှိမံနဲ့ဇနီးတော်ခင်လေးသက်လွတ်တော်ဒုတိယဥက္ကဋ္ဌများဖြစ်ကြတဲ့ဦးနန္ဒကျော်စွာနဲ့ဦးမြင့်ငြိလွတ်တော်ကော်မတီဥက္ကဋ္ဌများနဲ့တိုင်းဒါလွတ်တော်ကိုယ်စားလှယ်များအနေနဲ့ရဲရဲမှချီးတန်းဒါများနဲ့အထူးဖိတ်ကြားထားသူများတက်ရောက်ကြပါလေ။ရှေ့ဥစွာချီးတန်းဒါရိုးရအညီခြင်းမှုဖွဲ့များကရိုးရတရားစီရင်များဖြင့်ဖြောပြေတင်ဆက်ကြပါ အဲ့ဒီနောက်ပြည်တော်စုလှုပ်တော် నాయ ကမြို့သားလှုပ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ပြည်သူ့လှုပ်တော်ဥက္ကဋ္ဌသုရအူရွှေမန်းနဲ့ပြည်သူ့လှုပ်တော်ကော်မတီဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်တို့ကဂုံပြုတ်နှုတ်ခွန်းဆက်စကားပြောကြကြပါပါတယ်။အဲ့ဒီနောက်ချင်းတိုင်းသားကိုစည်လက်တူးကခြေစူးတင်စကားပြန်လည်ပြောကြပါပါတယ်။အဲ့ဒီနောက်ပြည်သူ့လှုပ်တော်ကိုစည်လက်တူရအူအောင်ကိုက2017-2022ခုနှစ်အတွင်းပါရဂူဘွဲ့ရရှိတဲ့ချင်းတိုင်းသားများအားဂုံပြုတ်မှတ်တမ်းလှော်ပေးရပါတယ်။ အရင်ရောကွန really ်ပျူတာမိတ်ဆုံစာဝဲတို့တင်ရောက်ချင်းနေကြတဲ့ဒီတော်စွတ်လွတ်တော်နဲ့ကမျိုးသားလွတ်တော်ဥပဒါဥက္ကယောင်းမြင့်ဒီသူလွတ်တော်ဥပဒါသူရအူရှင်မနဲ့ဇနီးဒီတော်စွတ်လွတ်တော်ကုဇလမြာအားချင်းတိုင်းသားကုဇလမြာကတိုင်းသားရိုးရာအဆိုကများရိုးရာစားတော်များဖြင့်ကွန်ပျူအက်နဲ့တွေ့မှုတွေကြပါပါခင်ဗျာဆလဘီ မြန်မာဆာဗီးယားနှစ်နိုင်ငံချစ်ကြည်ရင်းနှီးမှုတိုးမြင့်ဖို့ဆောင်ရင်ဆွေးနွေးခဲ့တဲ့တွေ့ရင်ကိုတင်ပြပေးပါမယ်ခင်ဗျာပြည်ထွတ်လွတ်တော်ဥက္ကဋ္ဌဒုရအူရွှေမန်းကြီးဆာဗီးယားသံတမန်နိုင်ငံနိုင်ငံဆိုင်ရာဝန်ကြီးမစ္စတာအိုင်ဗန်မာကစ်ဦးဆောင်တဲ့ကိုစလေပွိုင်အားဒီကနေ့ညနေ3:00နာရီခွဲမှာနေပြည်တော်ရှိလွှတ်တော်ဆောင်အုံဇူဝတီရီအေကမ်းမဆောင်မှာလက်ခံတွေ့ဆုံပါတယ်အဲ့ဒီတွေ့ဆုံပွဲသို့ပြည်ထွတ်လွတ်တော်ဥက္ကဋ္ဌဒုရအူရွှေမန်းနဲ့အတူပြည်ထွတ်လွတ်တော်ဒုတိယဥက္ကဋ္ဌဦးနန္ဒကျော်စွာ ပြည်သူ့လွတ်တော်နိုင်ငံလက္ခဏာဆက်စံရေးကော်မတီဥက္ကဋ္ဌဦးလှမြင့်ဦးကော်မတီတွင်မှဖြစ်ကြတဲ့ဒေါက်တာစိုးရင်ဦးမောင်တိုးနဲ့လွတ်တော်ရုံမှတာဝန်ရှိသူများတက်ရောက်ကြပါရစေ။အဲ့ဒီလိုတွေ့ဆုံရာမှာမြန်မာစာဗီးယားနိုင်ငံအစိုးရချင်းနှံနိုင်ငံလွတ်တော်ချင်းနှံနိုင်ငံပြည်သူချင်းချစ်ကြည်ရင်းနှီးမှုတိုးမြှင့်ဖော်ဆောင်ရေးပညာရေးရှင်ချင်းမှုနဲ့စီဝါရေးကဏ္ဍများဖွံ့ဖြိုးတက်အောင်ပူးပေါင်းဆောင်ရွက်သွားရေးမြန်မာနိုင်ငံရဲ့နိုင်ငံရေးစီဝါရေးပြုပြင်ပြောင်းလဲနိုင်မှုများ ဒီမိုကရေစီစနစ်ပေါ်ဆောင်နိုင်မှုများနဲ့ပတ်သက်ပြီးယင်း í ပွင့်လင်းစွာဆွေးနွေးကြကြပါမယ်ခင်ဗျာကုဒ္ဒခမြန်မာအမေရိကန်နိုင်ငံမူရစ်စီဝါထိန်းချုပ်ရေးနဲ့တားဆီးနိုင်နေရတဲ့ဘိန်ကင်းတိုင်းတားရေးဆိုင်ရာသဘောတူညီချက်တရက်ကိုလက်မှတ်ရေးထိုးခဲ့တဲ့တဲ့တင်ကိုတင်ပြပေးသွားမှာဖြစ်ပါပါတယ်ပြည်တော်စုတမရမြန်မာနိုင်ငံနိုင်ငံတော်ဆိုရောင်းအမေရိကန်ပြည်တော်စုဆိုရောင်းတို့ကြာ ဘုရင့်စေဝါတန်းချုံရည်နဲ့တားစီနေနေရွဲ့အတွက်ဘိန်ကင်းတိုင်းတားရည်နဲ့အခြားကိစ္စရများအားပူပေါင်းဆောင်ရည်သဘောတူညီမှုဆောက်လာတရက်ကိုဒီကနေ့နေပြီးတော့မှလက်မှတ်ရေးထိုးခဲ့ကြပါတယ်။အဲ့ဒီသဘောတူညီမှုဆောက်လာကိုနိုင်ငံကြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥက္ကနာမောင်လင်းနဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးမစ္စတာဒဲရစ်မက်ချယ်လိုကနှငံဆိုးရများကိုကိုစားပြုပြီးလက်မှတ်ရေးထိုးခဲ့ကြပါတယ်။သဘောတူညီမှုဆောက်လာရ မြန်မာအမေရိကန်နိုင်ငံဆိုးရွားတို့ဟာဘိန်းထွက်ရှိမှုစစ်တမ်းတစ်ခုကိုယခုနှစ်နှစ်ဆန်းပိုင်းအတွင်းမှာပြုလုပ်သွားကြမှာဖြစ်ပါတယ်။ဒါပြင်ဘိန်းကူးတန်းရောင်းဝယ်မှုနဲ့နိုင်ငံဖြတ်ကျော်မှုကင်းများဖြစ်တဲ့ဘူးရစ်ဆီဝါတိုက်ဖြတ်ရေးလုပ်ငန်းများမှာဥပဒေကြောင်းအရအေးအေးဆေးဆေးလုပ်ဆောင်နိုင်ရှိတဲ့တပ်ဆိုင်ရာဌာနများကိုကူးကြီးထောက်ပံ့ပေးနိုင်မယ့်ဘူပေါင်းဆောင်ရည်နည်းလမ်းတွေကိုပြန်လည်ထူထောင်ဆောင်ရွက်သွားကြမှာဖြစ်ပါတယ်။ Well, clearly, uh, I think the, the fact that we're going to be working together again after many years um, where we have not been working on counter narcotics, this is another step forward in the overall relationship. And we're very, very pleased for that. So, this is another great day, another great step in our ever burgeoning relationship and, and habit of cooperation. အလားတူမြန်မာနိုင်ငံမူရစ်ဘူအဖွဲ့မှာရေမူကြီးမြင့်တဲ့ကလည်းယခုသဘောတူညီချက်ကိုအကောင့်ထယ်ဖို့ဆောင်ရွက်ထားတဲ့အဖွဲ့များနဲ့ပြည်သူများကပူပေါင်းပါဝင်ကြဖို့အခုလိုပြောကြားသွားခဲ့ပါတယ်။ကျွန်တော်တို့ဒီလိုစစ်တမ်းကောက်တဲ့အခါမှာဒီပြည်ထောင်ရှင်ပြည်ကိုကျွန်တော်သိရမယ်။ဘိန်းนี่ဘယ်လိုဆိုင်တယ်လဲ။ဗေဒီတာမှာအများဆုံးဆိုင်တယ်လဲ။နောက်သူအထက်နုံนี่ဘယ်လိုရှိတယ်လဲ။ဒီအခြေအနေပေါ်မူဒီပြီးမှကျွန်တော်တို့ကဒါတွေကိုဘယ်လိုတာစီမလဲပပျောက်အောင်ဘယ်လိုလုပ်မလဲဆိုတာကျွန်တော်အဖြေကိုပို့ ရှာလို့ရအောင်အဲ့တော့ဒီရာ送ရပြီးနောက်ပိုင်းမှာတော့တခြားကျွန်တော်တို့တင်တန်းနေဗောကျွန်တော်တို့ဒီပူပေါင်းဆောင်မှုတဲ့ပူတော့ရှိလာလို့ကျွန်တော်ညွှန်ပြလိုက်ပါမယ်အဲ့ဒီနောက်မှာတော့ပြည်ပြဆိုင်ရာဖွဲ့စည်းများဌာနညွှန်ကြားမှုဦးထင်လင်းကဆက်လက်လှူဆောင်သွားမယ့်လုပ်ငန်းမျိုးကိုအခုလိုကြေညာသွားခဲ့ပါပါတယ်ကျွန်တော်တို့ခณะဖွဲ့မဲမှာကျွန်တော်တို့နိုင်ငံခြားရေးဝန်ကြီးအမိတ်ရှိသားတို့ပါပဲဒီလိုပူပေါင်းဆောင်မှုတွေအမေရိကန်နိုင်ငံနဲ့ပြန်လည်စတင်နေတာအမတမ်းမှကောင်းမွန်တဲ့လက္ခဏာပါဒီ ဘူရီစီဝါနေပတ်တက်လူဘူပေါင်းဆောင်ရတဲ့အဆင်ကစားပြီးနောင်လဲဘူပေါင်းဆောင်မှုတွေတိတဲ့ပူကြဲကြပြင်းပြနဲ့နည်းနည်းကချစ်ချီးရင်းနှင်းမှုတိုးတက်ရည်ကိုရှှရှုပြီးလုံ့လထပါမယ်လို့ကျွန်တော်တို့ကညီပြောသားပါတယ်ခင်ဗျာနိုင်ငံသားရဲ့ဥက္ကဋ္ဌနာမှလည်းတရင်ထုတ်ပြန်ကြတဲ့ရထုတ်ပြန်ပါလေပြည်တော်စုတမရမြန်မာနိုင်ငံတော်စုရနဲ့ American ပြည်တော်စုစုရတို့ကြားဘူရီစီဝါထိန်းချုပ်ရင်းနဲ့တားဆီးနေနေရတဲ့အတွက်ဘိန်ကင်းတိုက်တာရင်းနဲ့အခြားကိစ္စရများအား ဦးရည်စီဝါဆိုင်ရာဖွဲ့စည်းများပူပေါင်းဆောင်ရည်သဘောတူညီမှုစာချုပ်လာတည်းရဲ့လက်မှတ်ရေးထိုးပွဲကို၂၀၁၃ခုနှစ်ဖေဖော်ဝါရီလ၂၄ရက်ကနေပြည်တော်မှာကျင်းပခဲ့ပါဗါအဲ့ဒီသဘောတူညီမှုစာလွှာကိုနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးနာမောင်လင်းနဲ့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ကြီးမစ္စတာဒဲရစ်မက်ချယ်လိုက၎င်းတို့ရဲ့တက်ဆိုင်ရာအစိုးရများကိုကိုစားပြုပြီးလက်မှတ်ရေးထိုးခဲ့ကြပါတယ်သဘောတူညီမှုစာလွှာအရ ပြည်ထောင်စုတမရမြန်မာနိုင်ငံတော်အစိုးရနဲ့အမေရိကန်ပြည်ထောင်စုဆွာတို့ဟာဘိန်းထွက်ရှိမှုစစ်တမ်းတစ်ခုကို2013ခုနှစ်၊2015မှာပြုလုပ်ရလောက်အောင်မှုရေးဆွာတိုက်ဖြတ်ရေးကိစ္စအများအပြားမှာပါဝင်တဲ့ဘိန်းထွက်ရှိမှုနဲ့ဘိန်းကူတန်းရောင်းဝယ်မှုနိုင်ငံဖြတ်ကျော်မှုကိစ္စအသေးတို့ကိုဥပဒေကြောင်းအရအရေးယူဆောင်ရွက်တဲ့မြန်မာနိုင်ငံမှတပ်ဆင်ရာဌာနများအားကွန်ကြီးချောက်ပန့်ပြန်အတွက်မှုပေါင်းစွာမှုဤလမ်းများပြန်လည်ထူထောင်ရန်ကိုလည်းကောင်းစောင့်ရက်တော်မှာဖြစ်ပါပါတယ်ခင်ဗျာ။ခုတစ်ခါမှာတော့ တောင်သူလယ်သမားတွေကိုကြိုးစိုးကုန်ပြီးတော့အဖြင့်စံပြစက်မှုလယ်ယာမြင်စနစ်အိတ်ကတောင်တောင်စိုက်ကွင်းဖွံ့ဖွယ်အခန်းအနဲ့ကောက်စိုက်ကွင်းအခန်းအပြင်ဆင်ထားရှိမှုတည်ရင်ကိုတင်ပြပေးမှာဖြစ်ပါတယ်။လယ်ယာကဏ္ဍဖွံ့ဖြိုးတိုးတက်ရေးအတွက်လက်မှုလယ်ယာစနစ်မှာစက်မှုလယ်ယာစနစ်တို့ပူးပေါင်းနိုင်ရင်ဆောင်ရွက်ရရှိရမှာကဲ့မီမျိုးစေ့တန်းစီစံများဖြင့်မျိုးကောင်းမျိုးသန့်မျိုးစေ့များထွလုပ်ဖြန့်မျိုးခြင်းတိောက်ပံ့နေကြစိုက်နည်းစနစ်များဖြင့်စိုက်ပျိုးခြင်းခင်းမီရေတိုင်ချွေးလစ်ဆက်ခြင်းများရှိများဖြင့်ရေတိုင်ခြင်း ကျေတိန်ကျင်လိုကလာခိမိနီးစနစ်များဖြင့်တူလောင်ခြင်းခိမိဆန်းဆက်ခြင်းများဖြင့်ချိတ်ခွက်ပြီးဈေးခွက်တင်ဖို့ရောက်ချလိုက်သည့်အစလေစုံလက်ထွေအကောင့်ထေဖို့ပြသနိုင်ရတဲ့အတွက်နေပြည်တော်ကောင်စီနယ်မြေမှာရှေပြေးစံပြဆက်မှုလျာဆိုင်တွင်အေက၃00ထူတော်အကောင့်ထေဖို့ပြေချိုပန်းဆောင်လျာရှိပါသည်။အဲ့ဒီဆိုင်ကွယ်မှာပလဲဆွယ်စံမျိုးစဘာဆေးထုတ်ပြောင်း ဆံမျိုးနေကြတီးနယ်ဆိုင်ခင်များကိုဆန်နမူနာပြစိုက်ပျိုးထားရှိပြီးမလနှည့်ရက်မှကြာရောက်မဲ့တောင်သူလယ်သမားမျိုးကိုကျိုးစိုးကွန်ပြူရဲအနေနဲ့စိုက်ကွင်းပွပွနဲ့ကောက်စိုက်ပွဲအခမ်းအနပြင်ဆင်ဆောင်ရွက်လျက်ရှိပါသည်လယ်ယာစိုက်ပျိုးရေးနဲ့ဆံမျိုးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးမြင့်လိုင်သည်ပြင်ဆင်ဆောင်ရွက်မှုများခင်းကျင်းပြသထားတဲ့တီးနယ်များတန်မိုးမြေထုတ်ကုန်များနဲ့ ファン